ဒီနေ့မနက်Facebook ကိုဖွင့်လိုက်တော့NLD စောင်းပါကိုလူအုံမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့မနက်Facebook ကိုဖွင့်လိုက်တော့ NLD ဟုကျွန်တော်တို့အလွဲခေါ်ကြသည့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဖွဲ့စည်းတည်ထောင်တာ၃၃နှစ်ပြည့်ပြီဖြစ်ကြောင်းရေးသားထားကြသည့်စာစုများကိုကျွန်တော်တွေ့ရပါသည်။ ပါတီတည်းအနေနဲ့ဆိုရင်တော့ဒီမိုကရေစီစနစ်ကျင့်သုံးသောနိုင်ငံကြီးများမှပါတီများနဲ့ရှင်ရင်၃၃နှစ်ဆိုသည့်တပ်တန်းသည်နုနယ်သေးသည်ဟုဆိုရမည်ဖြစ်ပါသည်။သို့သောကျွန်တော်တို့ကဲ့သို့ဒီမိုကရေစီစနစ်ကျင့်သုံးရန်ဝိုင်းဝန်းကြိုးပမ်းနေကြဆဲဖြစ်သည့်နုနုနယ်နယ်နိုင်ငံကလေးတနိုင်ငံအတွက်တော့၃၃နှစ်တပ်တန်းရှိပြီဖြစ်သည့်နိုင်ငံရေးပါတီဟုသည်အတန်အသင့်ရင့်ကျက်ပြီးဟုဆိုရမှာ
ပါတီအနယ်ဒီအတွက်တော့36ခုဒီကောင်းကောင်းကြီးရှင်းချက်ဖို့လုံလောက်သောအချိန်ကာလပင်ဖြစ်ပါသည်မတိငယ်လာသောပမာဏဖြစ်သည့်နှစ်ပေါင်း36ခုတာကာလကိုဖြတ်တန်းပြီးနောက်အနယ်ဒီပါတီကိုကြီးလိုက်သောအခါပါတီ၏ထိပ်ပိုင်းကောင်းဆောင်များအားလုံးလိုအထံခံရပြီးတရားခွင်တွင်ဆွဆွဲခံရသောအမှုအတည်တည်ကိုရင်ဆိုင်နေကြရပါသည် ပါတီ၏ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်အားလုံးလိုလိုထိန်းချုပ်နေကြရပါသည်အချို့မှာ